အခုကျွန်တော်တို့ကခြေထောက်တွေကိုမီတာနဲ့မတိုင်းတော့ပဲနံပါတ်6မှာကျိုးတစ်ချောင်းနဲ့ဆက်ပြီးတော့မီတာနဲ့ဆက်ထားတယ်လိုက်တိုင်းနေလှုပ်ရှုပ်လို့ခြားလှုပ်ရှားရည်လည်းရှိလို့ဒီဒါဒီမှာ4ဘုံနဲ့8ဘုံတွေကိုပြေးနေတယ် frequency ပိတ်တော့မိတ်တော့လုပ်နေတယ်နံပါတ်5ပြင်အောင်ကြတော့ကျွန်တော်တို့က body control လုပ်ထားတာပေါ့မီတာကိုကြည့်မယ်4နဲ့8နဲ့ပြေးနေပါတယ်အခုဆိုရင်ကျွန်တော်တို့ကဒီမှာ R1 R2C R1 R2C ကို R2 ကိုဖြုတ်လိုက်မယ် R2 ကိုဖြုတ်လိုက်ပြီးတော့ကျွန်တော်တို့ frequency ကစားတာကိုကျွန်တော်တို့ကလေ့ကျင့်မယ်အဲ့တော့နံပါတ်9ပင်ကိုကျိုးချောင်းဆက်လိုက်တယ်ဂျမ်ပါချောင်းဆက်လိုက်တယ်လုပ်ချင်တဲ့ယူရချက်ကကျွန်တော်က fit register နေရာမှာ variable register ကိုပြောင်းတက်ဖို့ဒါဆိုရင်ဒီဘက်ကိုရောက်လာပြီနော်တူတူပဲဒီဘက်မှာပြန်ဆိုင်လိုက်မယ်မျက်စိရှုပ်သွားမလို့ကျွန်တော်မိတ်ဆွေမျက်စိရှုပ်သွားမှာဆိုပြန်ဆိုင်ပြတယ်မှန်တကယ်တော့9နဲ့6နဲ့ဆက်ထားတဲ့ register ကိုဘေးထုတ်လာတာပဲ9နဲ့6နဲ့ကလည်းဂျမ်ပါကူးထားပြီးသားဆိုတော့သူကအဆက်အသွယ်ရှိတယ်ပြဿနာမရှိဘူးဒီမှာ 10k register ကိုပြန်ဆက်လိုက်ရင်ဒါတော့ capacitor ရဲ့ charging discharging ကြောင့်မိတ်တို့ဖြစ်နေပါလိမ့်မယ်အုံတန်မှုတိုင်းပေါ့နော်အုံတန်မှုများရင်ကြာမယ်အုံတန်မှုနည်းရင်မြန်မယ်ဒီလိုပဲ capacitor တန်မှုကြီးရင်ကြာမယ်ငယ်ရင်မြန်မယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ variable resistor 100k အုံတန်မှု 100k variable resistor ဒါမှ potentiometer တစ်လုံးကိုကျွန်တော်တက်ဆင်သုံးချမယ်ဘယ်လိုတက်မှာလဲဆိုတော့သူကအလဲချီတော့နဲ့နှစ်သက်ရချီတော့တစ်ချောင်းပေါ့ကျွန်တော်ကဒီမှာဘယ်ဘက်ချီတော့နဲ့အလဲချီတော့နဲ့တက်ဆင်လိုက်တယ်ညာဘက်ခြေထောက်ကိုလွှတ်ထားမလို့ညာဘက်ခြေထောက်ကိုသုံးနေဆိုတာကကျွန်တော်တို့က body divider အခန်းကြမှာသုံးရတာဒီနေရာအနေထားမှာမလိုအပ်သေးဘူးလှည့်လိုက်လို့ရှိရင်အုံတန်မိုးများလာရင် frequency ကျဲသွားမယ်အုံတန်မိုးနည်းသွားရင် frequency စိတ်လာဆိုတော့ frequency စိတ်လာဆိုတာမြင့်လာတာပိန်ပိန်လေးဖြစ်သွားတာ frequency စိတ်လာ frequency မြင့်လာအတူတူပဲဒီမှာကြည့်လိုက်မယ်နံပါတ်8ဘိုးရောက်တော့လည်း park နဲ့ဆိုမြင်းကြီးသွားမယ်ဒီ charging ပြန်လုပ်မယ်4ရောက်ပြန် on မယ်ဒီလိုနဲ့ပဲသွားတာ4နဲ့8နဲ့4နဲ့8နဲ့4မှာဆိုရင် on မယ်8ရောက်လို့ရှိရင်ပိတ်မယ်4မှာဆိုရင် on မယ်8ရောက်လို့ရှိရင်ပိတ်မယ်ဒါပဲ4ဘိုးနဲ့8ဘိုးကြားပဲဖြတ်ပြီးနေတာဘာမှမဟုတ်ဘူးသူ့ရဲ့အနှစ်ချုပ်ကအဲ့ဒါလေးပဲကြည့်နေမယ်4ဘိုးရောက်ပြန်တက်သွားမယ်8ဘိုးရောက်ရင်ပြန်ပြီးတော့ off သွားမယ်ဒီ charging လုပ်မယ်ပြန်ဆင်းသွားမယ်ကျွန်တော်တို့က variable resistor ကိုတန်ဖိုးအမျိုးပြောင်းအဲ့မှာချိန်ယူလို့ရတယ်အားမြန်သွားတော့မှမီတာတော့မလိုက်နိုင်တော့4ရောက်တာတော့မသိလိုက်ရတော့ဒီကောင်မှာကျွန်တော်တို့က103 preset သေးသေးလေးနဲ့ကျွန်တော်လဲကြည့်မယ်103ဆိုတာတန်ဖိုးဖတ်လိုက်ရင် 10k ရှိတယ် 10k အုံတန်ဖိုး 10k preset လေးနဲ့အဲ့ဒါလေးကိုကျွန်တော်တို့ကချိန်ကြည့်မယ်ဒီကောင်လည်းကျွန်တော်တို့ကဘယ်လိုသုံးမလဲဆိုတော့စောအတိုင်းပဲအလဲချီတော့နဲ့နှစ်သက်ရချီတော့တစ်ချောင်းအလဲချီတော့ယူမယ်နှစ်သက်ရချီတော့တစ်ချောင်းယူမယ်အဲ့ဒါတိုင်းပဲလေချီတော့နဲ့နှစ်သက်ရချီတော့တစ်ချောင်းကိုယူပြီးတော့ variable အုံတန်ဖိုးလေးပြောင်းလဲပြီးမယ်ဆိုင်လိုက်မယ်ဆိုင်လိုက်တော့နည်းနည်းလေးဒီဘက်ရွှေ့မှရအောင်သူနှစ်ခုကပူးနေဆိုโอเคအဆင်ပြေသွားပြီမီတာကိုကြည့်နေမယ်မီတာတအားမြန်ဖတ်နဲ့တအားမြန်နေ charging discharging တိုင်းအရန်နဲသွားတာပေါ့နော် charging တိုင်းလည်းမြန်သွားတယ် discharging တိုင်းလည်းမြန်သွားတာအုံတန်မို့ပြောင်းလိုက်လို့ရှိရင်ကြာသွားလိမ့်အုံတန်မို့တက်သွားလို့ရှိရင် capacitor ကိုအားဖြည့်တဲ့အချိန်ကကြာလာတယ်အဲ့ဒါပဲကျွန်တော် capacitor delay တိုင်းကိုယူထားတာပဲကျွန်တော်အခြေခံသင်တန်းတွေမှာတော့ capacitor delay တိုင်းကိုကျွန်တော်ရှင်းပြဘူးအခုကျွန်တော်အုံတန်မို့နဲ့တိုးချင်တယ်တော့အကျိုးတစ်ချောင်းဖြုတ်ပြီးဘယ်ဘက်ကိုပို့လိုက်မယ်ပြီးလို့ရှိရင်ကျွန်တော် 10k resistor တစ်လုံးကို series ဆက်လိုက်မယ်ဒါဆိုရင်ဒီကောင်ရဲ့တန်ဖိုးက 20k ဖြစ်သွားပြီ 20k ဖြစ်သွားဒီနည်းနဲ့လည်းကျွန်တော်တို့ကတန်ဖိုးတွေတိုးလို့ရတယ် 20k ဖြစ်သွားတယ်ပိုကြာသွားတာပေါ့ကြာသွားတယ်ဒီမှာပြောင်းပြီးမယ်ရှော့လိုက်ရင် charging discharging တိုင်းမြန်လာမယ်ဒါပုံမှန်လေးပေါ့နော်ဒီ frequency on and off တယ် on and off တယ်တင်လိုက်လို့ရှိရင်အုံတန်ဖိုးများသွားရင်ကြာသွားမယ်ရှော့လိုက်လို့အုံတန်ဖိုးနည်းသွားရင် frequency မြန်လာမယ် frequency မြန်တယ်ဆိုတာ frequency တက်လာတာပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ